င်္ဂလာပါမိုင်းမျိုးသမီးနဲ့ပြီးဆက်ပြီးပါဟာအဲကျွန်တော်ကမျိုးသမီးနာမည်ကတော့စုငိမ့်ကျော်ပါနော်ဟုတ်ဟိုမိဘဆောင်တိတ်ကြတယ်လာပိုင်းလာပိုင်းရှိနေနော်ဟုတ်ကဲ့ဟိုဟာတလကျော်ကျော်ပေါ့ဟုတ်ဟုတ်ကဲ့ဒီကြိုးကဆောလာတီတာဒီကြိုးလေးနဲ့လက်ဆက်ပြတာဆိုတော့ဒါဘယ်လိုကြောက်မလဲအမချစ်သွားတယ်သူနဲ့ကကျွန်တော်ကဟိုတွေ့တာတော့9နှစ်လောက်ရှိပြီပေါ့เนาะနောက်လာဆိုရင်10နှစ်လောက်ပြည့်တော့မယ်အဲတမိသားတဒန်ကတော့3နှစ်လောက်မှာကျွန်တော်အိမ်တော်ပြုတ်ဖို့ဆုံးဖြတ်လိုက်ကြတာပေါ့เนาะဟုတ်မှလည်းပြောရပါတော့ဒါကြည့်ရပါတာဒီကြိုးလေးဟာကိုကြိုးလေးကဘယ်လိုမျိုးသူကအနေအေးတာပေါ့နော်မတွဲခင်ကတည်းကတယောက်နဲ့တယောက်ကလည်းခင်ခဲ့တာ9နှစ်နီးပါးရှိခဲ့တော့လေ9နှစ်နီးပါးနောက်နှစ်ဆိုရင်ကိုဒါ10နှစ်ပြည့်ပြီပြည့်ပြီဆိုတော့ဒီကြားထဲမှာလည်းတငယ်ချင်းမိတ်ဆွေအနေနဲ့ကနေပြစ်တာလည်းကြာကြီးပဲအဲတွဲခဲ့တာလည်း3နှစ်ဆိုတော့ကြားထဲမှာလည်းလေးလာရပေါ့လက်မတက်ခင်တတလုံးနေရမယ်လို့ဆိုတော့လေအကြရွေးပြစ်တာလည်းအဲ့လိုအရန်အနေအေးတယ်ဟိုစိတ်ထားဖြူတယ်ပေါ့နော်ဒါပဲဆိုတော့အဲ့ဒါနဲ့ဒီပြေးတာဟုတ်ဒါဘလို့ကြောင့်မောက်ချင်းနေပါ့မလဲကိုယ့်ရဲ့လူမျိုးရေးကတော့စွန့်လွတ်သွားတယ်အဲသူနဲ့ကတော့ကျွန်တော်အတမီးသားတက်တက်မှာဟို၃နှစ်တွင်းမှာပေါ့နော်ဟိုအဆင်မပြေတာရှိနေမယ်လေသူကကျွန်တော်ပေါ်လဲကောင်းတယ်တော်လဲတော်တယ်ထက်မြက်တယ်အဲအဲ့လိုမျိုးပေါ့နော်သူ့ရဲ့စိတ်ဓာတ်လေးကိုလည်းကြိုက်လို့ကျွန်တော်ရွေးပြသွားတော့ပေါ့အမအရင်ကကိုကမိသားဆိုတာဖြစ်ခဲ့တယ်မသိဘူးမချီးခဲ့ရဘူးညီမတို့ကကြတော့ဒီ10တန်းပြီးတော့ပေါ့နော်10တန်းပြီးတော့ဒီလိုတင်တန်းနေအဖေတို့မေတို့ကကြတော့စီးပွားရေးတမားတွေဆိုတင်တန်းနေလို့တက်ခိုင်းတဲ့ချိန်မှာကိုများသွားဖြစ်အဲ့ဒီလုပ်ငန်းရှင်နေနဲ့ကိုကငယ်သေးပင်မဲ့လေလို့လုပ်ငန်းရှင်နေနဲ့ကကြတော့မိတ်ဆွေတွေဖြစ်နေတာပေါ့မိတ်ဆွေတွေတငယ်ချင်းပေါင်းပေါင်းတော့ကြတော့အဲ့လိုမျိုးသူ့မိတ်ဆွေနဲ့ကိုမိတ်ဆွေနဲ့အဲ့လိုဆုံတဲ့ပွဲမှာစတွေ့တာစတွေ့ပင်မဲ့ပေါ့နော်ဂျားထဲမှာအဲ့တစ်ခေါက်ပဲစတွေ့မှုပြီးတော့ညီမလည်းဘန်ကောက်မှာကြောင်းသွားတက်ရောအဲတက်တော့ကြာအဆက်တွေပြတ်သွားသေးတယ်။လိုင်းမမကတော့အဆက်တွေရှိတယ်။ဒါပေမဲ့တနည်းနေမှာတစ်ခါလောက်နော်မမရဲ့အဲ့လိုစကားပြောပြစ်တာကိုကလည်းအဲ့လိုစကားဆတိတ်ပြောတတ်တဲ့လူမဟုတ်တော့လေအဲ့လိုမျိုးဗဒေးဝစ်တို့ဘာလို့လောက်မှာပဲနော်အဲ့လိုပြောပြစ်တာကြားထဲမှာသူတို့အိမ်ကလည်းဒီဗီဒီယိုလိုင်းကိုအဲ့လိုရုပ်ရှင်ဗီဒီယိုမကြိုက်ဘူးပေါ့နော်မကြိုက်ဘူးကြားထဲမှာလည်းတွဲနေတဲ့၃နှစ်တွင်းမှာလည်းတဘောမတူဘူးမတူဘူးဆိုတာကဒီအမေတို့ဖေတို့ကကြာဒီအမှုပညာဘက်ကဆိုရင်သူတို့ကစိတ်ပူတယ်ပေါ့နော်တကူအဲ့လိုမျိုးဆိုတော့ဒါပေမဲ့သူတို့တွေ့ကြည့်တယ်တွေ့ကြည့်တဲ့အချိန်မှာ3နှစ်လောက်မှာစတွေ့ကြည့်တယ်ခေါ်ခဲ့ပေါ့တွေ့ကြည့်တဲ့အချိန်မှာတကယ်အနေအေးတာလည်းတည်တယ်စိတ်ရင်းဖြူတာလည်းတည်သွားတဲ့အချိန်မှာကိုရွေးချယ်ရမယ်လမ်းကိုဟာကိုလျှောက်တော့ဆိုပြီးသူတို့လက်ခံလိုက်တယ်ပေါ့အဲ့မှာအခုရအမျိုးသမီးကြီးအကုန်လုံးတော့ပြေးလိုက်တာအဲအဲ့ဒါပေါ့ဦးနာကပြောသလိုပါပဲသူစိတ်ဓာတ်လေးကိုကြိုက်တယ်သူစိတ်ထားလေးကိုကြိုက်တယ်အဲကျွန်တော်ပုံမှန်လည်းကောင်းတယ်အဲ့ဒီအတွက်ကတော့အဓိကပေါ့နော်ဟိုကျန်နာတော့ဟိုတရားတော်ကုသိုလ်ကံပါခဲ့တာပေါ့နော်အဲ့လိုတိတ်ဘွားရေဆက်နေနေမှာပေါ့ဒီပါလေးပြီးတော့ဟိုကဘယ်တော့ဘယ်လိုဖြစ်ပါလဲပေါ့နော်ဒီနေ့ချက်အဲဒီလိုပါပဲ9နှစ်တွင်းမှာတော့ကျွန်တော်ကတိတ်ပြီးတော့ဟိုသူကလည်းlong distance ပေါ့เนาะ away နေရော line မော်ကပဲနည်းနည်းပြောပြစ်တယ်ပေါ့ပြောပြစ်ပြီးတော့နောက်ပိုင်းကျတော့အဲသူရန်ကုန်လာတဲ့ခေါက်မှာ propose လုပ်ပြစ်သွားတာပေါ့เนาะ propose လုပ်ပြစ်သွားပြီးတော့သူကလည်းစဉ်းစားပြီးတော့မှနောက်မှအဖြေပေးသွားတော့မှအဲ3နှစ်လောက်တော့ကြာခဲ့တာပေါ့သမီးသားတက်တန်းအဲ့တော့မှကျွန်တော်အိမ်အောင်ပြုတ်လိုက်တာပေါ့နောက်ကျမှအသက်ရွယ်ကြီးပါပဲသူကတော့ကိုရတာပေါ့ဟုတ်ပါတယ်ဟုတ်တယ်တော့လူမျိုးကြီးလုပ်မယ်လို့စိတ်ကူးရတာမျိုးရှိတယ်။အဲ့ဒီနိုင်ငံကတော့သူနဲ့မတွေ့ခင်ကတော့ရှိတယ်။အဲ့လိုမျိုးပေါ့ကိုကအေးဆေးနေတဲ့လူဆိုတော့လေအဲ့လိုဟိုအိမ်တော်ပြုတ်တယ်ဆိုအပူရှာတယ်လို့လည်းပြောကြတော့အဲ့လိုမစင်းစားဖြစ်ဘူးပေါ့နော်ဟုတ်မဟုတ်တော့ဒါအခုဒီကစကားတွေပါသူဇကားလည်းမကြည့်ဘူးအဲ့လိုမျိုးပြက်ကြိန်တို့ဘာလို့ခုနပြောတဲ့ဟာကြီးလည်းမကြည့်ဘူးပေါ့နော်မိကိုမမိလိုက်တာမမိလိုက်တယ်ဆိုတာအဲ့လိုငငယ်ကလေးအဲ့လိုကြည့်ရတာလည်းသိဝါသနာမပါတော့လေအဲ့လိုမကြည့်ဖြစ်လို့နေမှာပါအခုမှသူကတောင်းတောင်းကြီးကြည့်နေကျတော့ရှင်းမဟုတ်ရှင်းပြီဟုတ်တယ်လေဟုတ်ကဲ့
ตัวที่มาไฟติ้งอะไรเปล่าตัวเองอ่ะแต่คุณคนอ่ะมาอุปโยธาดาวท่าเลยสุดกายเลยกูว่าจะรู้ชาอะไรไปจะรู้เลยรู้เจ้าได้หรือแล้วเว้ยเว้ยได้ไปต้องจีเลยรู้มั้งเขาตัวอารมณ์อยู่เลยอ่ะจีจีสมมติจีจีเสร็จจีน่ะตัวตุกายเลยไม่ตีอูไม่ตีอูตุนยาเลยเปล่ามาคู่บ่ดูไปดูโซบิอาลูเอชิงาแล้วเฟซบุ๊กนั่นไม่อะไรคู่ลูกว่ามโหจอเชมโหด้วยพี่อาตัวจะมาเดียวนั่นน้องกูรู้ไม่ติดตู้ไม่ติดตู้ยันนั่นไม่ยินเนี่ยแบบตัวนี้รอเลยแซมอยู่นี่ตุนยาที่เปียวมาฮะเอชิงาอาเป้แกรารูบารูจะมากวาดตีอะไรจังอ่ะไปยังไม่จีบอยู่ไปเด้งอะไรล่ะตัวบาร์เลยตู้ปีอะไรแค่ไหนบ่นอดีตัวตัวบาร์เลยตู้หาตู้ตู้เขตตู้ขาแต่หัวเนี่ยเนาะแม่นอะไรเนี่ยที่ MTV เลยบาร์ตาเด็กเช่นเนาะอันนี้เด็กเช่นเนาะจีบเด็กเห็นที่เขาแม่นเลยตัวเราอ่ะเลยอะไอ้จะมาจีบูละยันหนีไปผมเองเขาหนีเลยส่วนปุ่มแม่มาไปเขาอีบีตู้หาตู้เอ็นนี่อะบ่นอลูก็เดี๋ยวจะจ๋าได้มาตะเกียงที่พอเราดูแม่นี่อ่ะพอค่ะปูนเนี่ยสัวแท้จริงๆว่าไม่เสยเพชรแค่ดาคนนั้นนี่จ๋าได้มาต้วยดาตรงนี่โอ้เฮาจะปูนเนี่ยบ่อารมณ์มองปูนเนี่ยบ่เฮาตัวเงเงินแล้วก็คลี้สะดายไปแล้วสิดาบ่รู้ตัวก็สิดาบ่เนาะดาคลี้อะแต่กว่าได้เลี่ยวแล้วโหสิดาบ่ดิโลเว้ยหี้อยู่อ่ะล่ะบ่เนาะတော်လူလည်းဆောင်တော့အခုမှကဘယ်လိုလုပ်ကြရလဲ။ထွေလူလူမရှိဘူးကျွန်တော်ကစိတ်ရင်းမှန်နဲ့ပဲဆက်ဆံတယ်စိတ်ရင်းမှန်တိုင်းပဲနေတော့အဲ့ဒါကိုပဲသဘောတူသွားတယ်ဒီမှာပါ။တိတ်ပြီးတော့ခုနကသူပြောသွားတယ်လို့ပေါ့နော်အဲ့လိုညှိယူရတာပါညာလဲတိတ်မရှိဘူး။နှစ်ယောက်ကညီမကြားလဲ21လောက်ကလေးရပေါ့1-2လောက်ကလေးရကိုပိုင်လုပ်ငန်းကိုဟာကိုစခဲ့တယ်ပြောကြတော့အဲ့လိုမျိုးကိုကလည်းကို့ထိုင်လျောက်ရင်းကြတော့ကြတော့သူနဲ့ကြတော့အဲ့လိုညှိယူရတာလို့ဟိုဟာလောက်ရတိတ်မရှိဘူးဟာလေးတော့တော့နိုင်ဆိုင်တော့ရပြတာလို့ရှိအဲ့လိုလည်းမရှိဘူးများသောအဖြစ်လည်းမိန်ကလေးဆိုတာတည့်ရမလားလို့လည်းတဝင်းတူဟာတို့ဘာလို့အဲ့လိုတော့ရှိတယ်မသူကကြလည်းအနေအေးတော့အဲ့ဒီပိုင်းအပြင်းနေပိုင်းထွက်တာအဆာမရှိဘူးလို့တငယ်ချင်းနေပိုင်းနဲ့ကိုကတောင်ထွက်လို့ပြောယူရတယ်အဲ့လိုမျိုးအခုကအဲ့လိုမျိုးပုံစံကိုကြိုက်ရပါဟုတ်တယ်အဲ့ဒီ live ဆိုင်ကိုကြိုက်တာကျွန်တော်จ้ะจ้ะคุณชื่อได้ดูเนี่ยป้องแค่อ่ะนี่ก็ติดกันทางด้านนี้อ่ะคุณชื่ออ่ะกูก็รอรู้พอมั้ยเนี่ยตะบัวออกทีตองละบีสรแล้วจู้ซ่าออกมาป่ะเนาะบะบ้องตรงอ่ะนี่จู้ซ่ามั้ยสรสึกคลีบาเว้ยอะห่านี่ก็ရှိတယ်ဟုတ်มาอูดาซูแพลนนี่มีดาซูแพลนก็တော့ညီမก็တော့ด่าไอ้หนองจ่ามาไม่หู้ป่ะเนาะอิงกระเดะก็เลยจู้ซ่าပြီးတော့ဟိုကိုလှုပ်လဲကိုလှုပ်လာတယ်ကျိုးလဲကျိုးစားခဲ့တယ်ဆိုတော့ဘယ်တော့မှဆိုဘယ်ဟာပြီးရင်ဘယ်ဟာလုံးက plan A plan B ကဘယ်တော့မှဆိုထားထားတယ်ဘဝမှာတယောက်တည်းနေရင်ဘယ်လိုသွားမယ်အိမ်နောက်တည်းဖြစ်ဘယ်လိုသွားမယ်ပေါ့နော်အဲဒီလုပ်ငန်းကလည်းအောင်မြင်ခဲ့ရင်ဘယ်လိုသွားမယ်ကြာရှုံးခဲ့ရင်ဘယ်လိုသွားမယ်အဲ့လိုမျိုးအခု तू နဲ့လည်းယူလိုက်ပြီဆိုတော့သူ့ကိုလည်းကိုကဆွဲခေါ်မယ် तू ကလည်းကိုကိုဆွဲခေါ်တယ်ပြန်လန်ပေါ့နော်ဒါကကြတော့ healthy relationship ဖြစ်သွားတာအဲ့လိုမျိုးလေတယောက်နဲ့တယောက်ကကူကတော့ဟိုကျွန်တော်ကစူးစမ်းဖို့တွေလိုသေးတယ်ပေါ့နော်ကျင်းနှမှုကတော့ရှိပါတယ်သူကလည်းတော်တော့ဟိုဘာပြောရစိတ်မညစ်အောင်ပေါ့နော်အဲ့လိုစိတ်ချမ်းသာတာပေါ့အဲ့လောက်ပေါ့ဒါအဲ့ဒါလည်းသက်သွားတော့ပို့ပြီးတော့ကိုယ်ကိုလိုက်တာလည်းပါလဲအလိုကတော့အရန်လိုက်တယ်ဘယ်တော့မှဆိုလိုက်လုံနေအလိုအရန်လိုက်တယ်အဲ့ကြောင့်လည်းစိတ်ချမ်းသာပြီးတော့ဟိုကို့အလုပ်ကိုပဲဒီအိမ်ဆောင်ရေးမှာတာရတဲ့အခါမှာကို့အလုပ်ကိုပဲ focus လုပ်ဖြစ်တာပေါ့လူတွေကလေတခါတလေကျတော့အလုပ်ကိုရှေ့ကိုလှမ်းချင်နေမှာနောက်ကဘာမဟုတ်တာလေးတွေနဲ့ပြဿနာဖြစ်နေတဲ့အခါမှာရှေ့မရောက်တော့ဘူးလူတယောက်ကမအောင်မြင်ရတဲ့အကြောင်းရင်းကပေါ့နော်အခုကျတော့ तू ကစိတ်ချမ်းသာအောင်ထားတယ်ဘယ်တော့မှဆိုရင်အဲ connection လည်းများတယ်အဆက်အသွယ်ကို့ထက်လည်းလူကြီးဖြစ်တော့လေဒါလေးဒါလေးလှုပ်ချင်တဲ့ကိုကငွေအားလိုက်တယ် तू ကကျတော့အဲ့လို connection မိုင်းဆိုင်ရာလိုက်တော့ကို့အလုပ်လည်းပို့ဖြစ်တယ်ပေါ့အဲ့လိုပေါ့ तू ကတော့ idea လေးချပြတယ်ကိုကလည်း idea လေးချပြတယ်ဒီကတော့ကောင်းတယ်အဲအဲ့လိုမျိုးညှိနှိုင်းနိုင်နေပဲသွားနေတာပေါ့အခုလက်ရှိကတော့အဲအောင်မြင်ပါတယ်ဟိုအဆင်ပြေပါတယ်ဟုတ်ဟုတ်ဒီကနေ့ပတ်သက်ပြီးတော့ဘာမှမလုပ်ချင်တော့ဘူးဆက်ဆိုတာလည်းမကြည့်ဘူးသား
တော့ဟုတ်ကဲ့အဲ့လိုပွဲပွဲရှိလို့တချင်းဆိုခိုင်းရတော့ဆိုလိုက်တာပေါ့နော်အဲကျွန်တော်မင်္ဂလာဆောင်တော့တော့မှအဲ့ဒါအတင်းဆိုခိုင်းလို့ဆိုလိုက်ရသေးတယ်မဆိုတော့ဘူးလောက်တာ तू อ่ะမဟုတ်ဘူးလို့ဒါတသက်မှာတစ်ခါပဲဆိုလိုက်ဆိုပြီးတော့အဲ့အတင်းဆိုခိုင်းရတယ်အဲ့လိုမျိုးလက်ရှိလည်းအဲ့လိုလုံနေတဲ့လူမဟုတ်တော့ဘူးကောလက်ရှိလုံနေရင်တော့မပြောတတ်ဘူးအဲ့လိုမျိုးအနုပညာလိုင်းနဲ့ပြန်ဝင်သွားရင်ဒါပေမဲ့လက်ရှိလုံနေရလည်းမဟုတ်အတိတ်ကဖြစ်ခဲ့ပြီးတာဆိုတော့ကြတော့ဘာမှလည်းတိတ်ထွေထွေထူးထူးတော့ပျော်တယ်ပေါ့နော်သူ့ပရိသတ်တွေနဲ့သူတွေ့တဲ့ခါမှာသူကအရင်ကအကြောင်းလေးတွေပြန်တွေ့ပြီးပြောပြတယ်ခုနအမကိုပြောပြတယ်အုံကျော်ဘက်ကညီမတို့ဒီအုံကျော်ဘက်ကရေတကွန်ရောက်တဲ့ခါတော့ဘာလို့ဆိုလဲသူကအဲ့ဒီအကြောင်းလေးတွေပြောပြတယ်ပြောပြတော့ကြတော့ तू ပြောရင်ကိုကလည်း live ပြောတယ် तू ပြောတာမြင်ကိုကပြောတယ်အဲ့တော့ကြတော့ तू ပြိတ်သက်တည်းနဲ့ तू နှုတ်လာနှုတ်ဆက်ကြရဲပေါ့အေးပကံသွားကြတဲ့ခါတို့ဘာလို့ဆိုရင်လဲလို့နှုတ်ဆက်တယ်ဆိုရင်ကိုကလည်းပြောတယ် तू ပြောရင်ဒါပေမဲ့အခုပြန်မလုပ်တော့ရင်ရပြီ तू อ่ะအခုနေလုတ်ခိုင်းမလားဆိုရင်မလုတ်ခိုင်းဘူး तू อ่ะဟောဒီစားအခုနဲ့ပတ်သက်ပြီးတော့ဆားပါတယ်ဘာလို့ဇနီးများဖြစ်တဲ့ခါကျတော့ဘာတွေပတ်ဖို့ပြရဘာတွေပတ်ဖို့ပြရလဲဆိုတော့အဓိက तू อ่ะအေးပြီးတော့ဟိုတိတ်လောဘမရှိဘူးအရန်အေးတဲ့လူဖြစ်တယ်ပေါ့နော်ဖြစ်တော့ကြတော့ကိုကဒါအိမ်ောင်တခုထူထောင်လိုက်ရင်လူဆိုတာနောင်ရေးဆိုတာလာတာလေအဲ့တော့ကြတော့ဒီဟာအတွက်ကိုဘလို့ဘလို့တွေလောက်ရမယ်ဆိုကိုကလမ်းရှိကကြောင်းပေးရတာပေါ့နော် तू လည်းလုံနိုင်တယ်ဆိုပေမဲ့ကြောင်းပေးရတဲ့ခါမှာလူဆိုတာလို့တယောက်ကိုတယောက်ပြန်လန်ဖေးမရင်းနဲ့ပဲသွားရတာဆိုကိုလည်းဆွဲဖို့အဲ့လိုမျိုး तू လည်းဆွဲဖို့ပေါ့ကိုလည်းပြောပြပါအောင်ဒါအမကလည်းဒီကဲနော်ဒါဖတ်ဖို့ပြရမျိုးရှိတယ်ဇနီးများအရင်ကလည်းပြောရမယ်ပေါ့နော်။ဟုတ်ကဲ့။ဆက်လာလေးလေးပြောပြပါ။တမိုးမှုရပုံများလာတာ။အဲပံမိုးမှုဆိုတာအဲ့လိုအတူတူပါပဲအဲ့လိုတူတူတရားနဲ့တရားနဲ့ဟိုပါပေါ့။အာတာချက်အားနေချက်ကိုဖေးပြီးတော့ပဲသွားကြတာဆိုတော့လေအဲ့လိုပါပဲ။ဆက်တန်3နှစ်တော့ဟုတ်ပါတယ်3နှစ်။3နှစ်လောက်တိုင်မှာခေတာကြာလို့အဲ့လိုမျိုးလက်ခံခဲ့လိုက်တာပေါ့။ဟုတ်။ဟုတ်ကဲ့။တော့မိနာဘွေးရတောင်းပြီးတော့မိနာဘွေးရဲ့မိဒီယာကတည်းကရန်ကုန်ကမ္ဘာမှာတည်နေတယ်ဘွေးလား။အဲရန်ကုန်ကတော့ဆယ်လပိုင်း55 55ရက်နေ့မန္တလေးကတော့ဆယ်လပိုင်း22ရက်နေ့တပတ်ချားလိုက်တာတပတ်ချားပြီးတော့လို့ရတာပေါ့ဟုတ်ကျင်းကျုံပဲလုပ်ပြလိုက်ပါအဲကျွန်တော်ရန်ကုန်ဘွဲကတော့ကျင်းကျုံပဲကျွန်တော်ဘယ်သူမှတိတ်မဖိတ်လိုက်ပဲနဲ့လုပ်ပြတယ်မန္တလေးဘွဲကတော့ဒီနည်းနည်းဟိုလူတော့များသွားတာပေါ့နော်350လောက်ဖြစ်သွားတာပေါ့ဟုတ်သူတို့ကဘွဲုံတိုင်းဝိုင်းဆိုတော့မိတ်များတော့လေမဖိတ်လို့ရလည်းမရဘူးဖြစ်သွားတာ။ဒါလေးမှာဒါတော့မှတော်တော်ချုံလိုက်ရတာ။အမေတို့ကကြတော့ဟိုဘယ်လိုပြောမလဲအရန်လုပ်ငန်းလုပ်တဲ့လူတွေဆိုတော့အဲပဲပွဲရုံရောပဲစီဇက်တွေရောသူတို့ကညေဘက်တွေရောအဲ့လိုကူးထားတွေရောတကာရေဇက်ကလည်းအရင်ကအဲ့လိုလုပ်သေးရ။နောက်ပိုင်းကျမှမနိုင်တော့လို့ဖြတ်လိုက်တာသူကအဲ့လိုဆိုတော့ဟိုလုပ်ငန်းအရန်လုပ်ကြတဲ့လူတွေဆိုတော့တော်တော်ကြီးကိုဒါသူတို့ရဲ့လေးပေါင်းတစ်ပုံလောက်ကိုချုံလိုက်ရတာ။ဒီယောဂအခြေအနေတွေရောအကြောင်းအကြောင်းတွေအကြောင်းပေါ့နော်။ဒါမိနာဘွေးအောင်ကိုစိတ်လေးတောင်ဖြစ်ခဲ့ပါဖြစ်ခဲ့ပါတယ်မှာဟုတ်ကဲ့ဟုတ်အဲ့စိတ်တိုင်းကြတာအကြပါတယ်ဟုတ်ကိုစိတ်ကူးထားတဲ့အတိုင်းပဲဖြစ်ခဲ့တာပဲမန္တလေးဘွဲဆိုရင်ကိုမိသားစုရာကပြောနေတယ်ဒါလူမျိုးပေါ့ဆူလာလိုက်တယ်စိတ်ကူးတာအော်တို့ကတော့မပြောပါဘူးဟိုနှမျောရလဲနှမျောပါဘောနော်ဒါပေမဲ့လည်းအဆင်ပြေပါတယ်ဟုတ်ဒါကြောင့်ပါတော့ဒါကြောင့်အားရစမိုင်းတွေတော့မရှိရဘူး။အခုလက်ရှိကတော့ဒီဟိုကြောက်လုပ်ငန်းပဲပြန်လုပ်မှာပါဟုတ်။ဆိုင်ဟမိတ်ပိုင်ရဲ့ဩ။အဲ့ဒါကဆိုင်လေးအကြတော့မမရရအဲခုနအမကိုပြောခဲ့တယ်ပေါ့နော်။ဒီဘန်ကောက်ကနေကြောင်းပြီးတဲ့ချိန်မှာမိဘစီက21ရှိပြီအသက်ကလည်းဟိုလက်ဖြန်အဲ့လိုတောင်းမတုံးချင်တယ်လေပါသူသိရညီမအကြောင်းရီးစားတမီးရီးစားဘွားခရီးတူဖြတ်ရင်တောင်းမှာတယောက်တော့ဝက်ပဲကိုစားအဲ့လိုမျိုး तू ကမကြိုက်ဘူးတဲ့ယောက်ျားလေးဘက်ကပဲဘလို့မကြိုက်ဘူးလို့ဒီဟာလဲညီမပုံစံကအဲ့ဒီလိုလာတာအဲ21လောက်ကလေးကမိဘစီကအဲ့ဒီလိုလက်ဖြန်တောင်းမတုံးချင်တော့ចောင်းပြီးရနဲ့ကိုမုံဘူးလေးနဲ့ကိုအဲ့ချိန်မှာအမေတို့ကကြာလဲဒီဟိုပါဗောညီကောကိစ္စကြီးပိုင်းနဲ့နည်းနည်းကြက်နေတဲ့အချိန်မှာကို့အတွက်လဲသူတို့ hotel tourism နဲ့ပြီးခဲ့ပင်မဲ့အဲ့ဒီဘိုင်းကိုသူတို့အစားတော့ဟိုတယ်ဘာညာဘလို့စိတ်ကူးသေးရဲ့အကြောင်းတကယ်တကယ်နဲ့အကြောင်းပြီးရဲ့အချိန်မှာကိုစိတ်ကူးတာနဲ့တခြားဖြစ်သွားတယ်ပေါ့နော်ဖြစ်သွားတော့ဒီကိုမုံဘိုးလေးနဲ့ကိုစားခဲ့တာဒီဟာအဲ့တော့ကမှထိုင်းပန်းဝင်200နဲ့အဲ့တော့ကမှဗတ်ဈေးကအခုလိုမဟုတ်သေး28
2.2 လောက်ပဲရှိသေးရဲ့အဲ့လိုမျိုးလေအဲ့တော့ငါဆိုထားပါတော့6000မြန်မာငွေ6000နဲ့စားခဲ့တာဒါမဲ့ဟိုဝင်နေလားရှိတယ်မဝင်နေလားရှိတယ်ပေါ့နော်ဒါမဲ့ဟိုဘယ်လိုပြောမလဲအိမ်မှာလဲနေရဆိုမသိတာကိုကိုယ်လုပ်ငန်းကိုကြောင်းတန်ရင်းနဲ့တက်ခတ်ပြီးရောကြတော့ MBA တက်ဖြစ်တယ်၄နှစ်၅နှစ်လောက်မျိုးစေ့ချရတယ်လုပ်ငန်းတစ်ခုဖြစ်ဖို့ကလေမျိုးစေ့ချပြီးတဲ့အချိန်မှာအခုကြမှာအဲ့ဒီ MBA ပြီးတဲ့အချိန်ကြမှာထဲထဲဝင်ဝင်လုပ်ဖြစ်တာထပ်ပြီးတော့လုတ်ခဲ့တာအဲ့ဒီမှာ MBA ပြီးတဲ့ချိန်ကျတော့ဒါမှ MBA လည်းပြီးရောကိုဗစ်ကတန်းဖြစ်တာအဲ့ဒီဂျာထဲမှာကိုဒီလိုဟမ်းမိတ်ပိုင်ငိမ့်ဆိုပြီးတော့လမ်းကြောင်းပေါ်အဲ့ဒီအချိန်မှာစရောက်နေပြီဘာလို့လဲဆိုတော့ဒီရှေ့မှာမျိုးစေ့ချခဲ့တဲ့အချိန်ကရှိတော့အဲသူကတော့မင်းကလေးဆိုတော့ဒီယောက်ျားလေးနဲ့ပတ်သက်တဲ့ကိစ္စကြီးသူကကျွမ်းဦးပေါ့နော်ကျွမ်းတော့ကျွန်တော်ကအဲ့ကိုလုံနိုင်တယ်များအားလုံးကိုကျွန်တော်လုတ်ပေးတယ်ပြီနော်ဒီလေးစကားလေးဖြတ်ပြောမယ် sorry အဲ့ဒီမီးလေးတို့ဘာလို့တို့ဘာတစ်ခုမှလိုလေသေးမရှိဘူးညီမဒီပစ္စည်းလေးတွေပဲကိုဟာကိုဟိုစီစဉ်ပေးရုံပဲ तू ကအကုန်လုတ်ပေးသွားတာအဲ့လိုမျိုးဒါလေးဒီလိုလုတ်ချင်တယ်နော်ဆိုရင် तू လုတ်သွားတာအဲ့လိုမျိုးစိတ်ပူစရာမလိုတာပေါ့နော်ကိုကလုပ်ငန်းအတွက်ပဲအာရုံစရုံပဲအဲ့လိုမျိုးလေ तू ကဟိုဟာလုတ်တော့အဲ့တော့ဒီကလည်းဘယ်တော့မှအများကြီးမဟုတ်ပဲနော်ဒါတောင်းလူဘွားလေးကစပြောတာပဲဘယ်လိုမျိုးလိုအပ်ချက်လဲဆိုအဓိကတော့လူဆိုတာလေဘယ်လိုပြောမလဲကိုယ်ယုံကြည်မှုပေးတဲ့ဝန်ကျင်မှာပဲရှင်သန်တယ်ပေါ့နော်ဘာလို့ဆိုဒီအလုပ်လုပ်တာဟိုစလုပ်တော့ငါဆိုကြားသေးရဒီဘန်ကောက်ကနေကြောင်းပြီးတာကိုဒါလေးတွေလုပ်တာတို့ဘာလို့ဒါပဲဘလောက်ပဲသေး Step from small business ဆိုပြီးတော့ဆရာတယောက်ကပြောဘူးလေအဲ့ဒါနဲ့အဲ့ဒီကနေစလိုက်တာအခုလိုဖြစ်သွားတာပေါ့နော်လိုဘေးကိုတိတ်ကယူမဆိုင်တတ်ဘူးကိုဒါလှုပ်ချင်ရဲ့လိုစူးစူးဆိုင်ဆိုင်လေးလှုပ်တတ်တဲ့အကျင့်ရှိတယ်ပြီးတော့ညီမကတိတ်အတုံးဆွဲအရန်ကြီးဒီလိုမျိုးကျန်းတဲ့လူတွေမပါဘူးပေါ့လို90 10နေရာမှာပုံစံလိုမျိုးပေါ့ဘယ်လိုပြောမလဲစူတယ်အရင်နဲ့ပြန်ရှာတယ်ဒီတဲကနေမှခွဲတန်းချပြီးတော့ဘလိုလေးတွေပြန်လို့တော့ဒါလုပ်ငန်းကရေရေကြတော့ဖြစ်လာတာအခုဆိုရင်ဒါ9နှစ်ထဲဝင်လာပြီဒီအလုပ်လုပ်တာလေအလုပ်လုပ်တာ9နှစ်ထဲဝင်လာတာကိုဒီ6000နဲ့စခဲ့တဲ့လုပ်ငန်းလေးอ่ะပေါ့เนาะ300ကျော်လောက်ဒါအရင်ကြီးရှိသွားပြီအဲ့တော့ကိုလုတ်ခဲ့တာကိုဘယ်တော့မှဆိုပြန်တွေ့ရအရန်ကုန်ယူရတယ်ငါဒါလုတ်ခဲ့တော့ငါဟိုဘသူအကူကြီးဘသူထောက်ပံ့မှမပါပဲ ਨੇ ဒါမဲ့စိတ်ပိုင်းဆိုင်ရာရတော့ထောက်ပံ့မှုတွေပါတာပေါ့เนาะမိသားစုကဘယ်တော့မှဆိုဘလိုမျိုးဟာမလုပ်ဘူးညီမကလည်းဒါဒီလုတ်နေချိန်တွေအိမ်ကဒီစီဇက်တွေရောဘာတွေရောစည်ရင်းဆွဲပေးရည်ပါတယ်လုတ်တယ်ပေါက်ချရည်ပါတယ်ပေါ့เนาะအဲ့လိုမျိုးဟိုအများနဲ့ယုံကြည်မှုရှိတယ်ကိုယ်လုပ်ငန်းနဲ့ဆိုရင်အဲ့လိုကိုယ်ယုံကြည်မှုပြတ်ပြားစေမဲ့လူတွေနားမှာလည်းသိမနေတတ်ဘူးအဲ့လိုအလုံးနဲ့ပတ်သက်ပြီးတော့ကိုယ်ဟိုဘယ်လိုပြောမလဲဟိုအသေးမွားဘာညာဆိုပြီးအဲ့လိုမျိုးလူသိရမလားဟိုပြောတဲ့လူတွေလို့ပါတယ်ကိုယ်လုပ်ကိုယ်အများနဲ့ထင်ကြီးတယ်ကိုယ်ကတော့တိတ်နေတယ်เนาะဒါစိုးရိမ်ကောင်းနေတယ်ငါလည်းလုတ်တာလည်းမဆုံးညတာလည်းเนาะကိုယ်ဒီလိုမျိုးကောင်းနေတာအဲတော့ပါလေ तू ကအဲ့လိုလူငယ်ဆိုတော့လူငယ်စိတ်တော့ရှိတာပေါ့เนาะအဲ့သူခံယူချက်ကလည်းပြင်းတယ်သူကသူစီးစစ်နဲ့လည်းရှိတော့အဲသူဦးမနာပြောဆိုယောက်ျားလေးသူမိန်းကလေးဖြစ်တဲ့အတွက်သူယောက်ျားလေးဘိုင်းကလိုရမဲ့ဘိုင်းဒီတော့ပဲကျွန်တော်လှုပ်ပေးရတာပေါ့နော်အဲ့လောက်ပါပဲရှင်တွေးရတော့အဲ့လိုမယူတာပါညာယူမယ်အဲ့လိုမျိုးလည်းမရှိဘူးရရင်တော့ယူလိုက်မယ်အဲ့လိုမျိုးအဲကျွန်တော်ကတော့လိုချင်တာပေါ့နော်ဘာကိုအတက်ရရနဲ့ဘာဖြစ်တော့လိုချင်တာပေါ့ဒါမဲ့ဒါကံမဲပေါ့ဟိုဘုရားပြင်းတော့ရမှာပေါ့ဟုတ်ဟုတ်ကဲ့ကျေးဇူးပါ